ထိုင်ကြသောအလုပ်များကိုမလုပ်သောလူမျိုးသည်ကြီးမြင့်သောအလုပ်ကြီးများကိုလည်းလုပ်နိုင်ကြသည်မဟုတ်ပေ။ဥရောပ၊အမေရိကန်၊ဂျာမန်၊အိန္ဒိယ၊ထိုင်းများ၌အနည်းဆုံးနောက်ဖေးကျုံသောအလုပ်ကိုပင်လုပ်ကြလေရာအမြင့်ဆုံးအလုပ်ကြီးများကိုလည်းလုပ်နိုင်ကြလေသည်။ခုတခါဆရာကြီးပြမင်းရေးသားထားသောအောင်မြင်ခြင်း၏ဘယင်းဆိုတဲ့စာအုပ်ထဲကအလုတ်ကလေးနှင့်အလုတ်ကြီးဆိုတဲ့အဆောင်ပိုင်းလေးကိုဖတ်ကြားတင်ဆက်ပေးပါမယ်ခင်ဗျာ။ကမ္ဘာပေါ်၌မြည်သည့်လူမျိုးများမှမဆိုနိုင်ကြသေးငယ်သောအလုတ်လုပ်သူတွေရှိကြလေသည်။ကျွန်ုပ်တို့မြန်မာလူမျိုးများသာနိုင်ကြသောအလုတ်များကိုမယားမကန်သဘောထားကရှောင်ရှားကြလေသည်။သူရှောင်ရှားကြသည်မှာလဲအောက်ပြည်သားများဖြစ်ကြ၍အထက်သားအထက်ပြည်သူများမှာအောက်သူအောက်သားများနဲ့စားလျင်များစွာကြိုးနွန်ကြလေသည်။နိုင်ကြသောအလုပ်များကိုမလုပ်သောလူမျိုးသည်ကြီးမြင့်သောအလုပ်ကြီးများကိုလည်းလုပ်နိုင်ကြသည်မဟုတ်ပေ။ဥရောပ၊အမေရိကန်၊ဂျာမန်၊အိန္ဒိယ၊ထိုင်းများ၌အနည်းဆုံးနောက်ဖေးကျုံသောအလုပ်ကိုပင်လုပ်ကြလေရာအမြင့်ဆုံးအလုပ်ကြီးများကိုလည်းလုပ်နိုင်ကြလေသည်။မြန်မာလူမျိုးများမှာနိုင်ကြသောအလုပ်ကိုမလုပ်ဘဲလန်ကူလာမနေကြရလေသည်အလေးကိုမလိုသောလူသည်မိမိကိုယ်ကိုနှိမ်အောင်နှိမ်ခြင်းဖြင့်အားကိုယူရ၏ထို့အတူကြီးမြင့်သောအလုံများကိုလောက်ကိုင်းနိုင်သောအခြေအနေကိုရောက်ဖို့ရန်အတွက်မိမိကိုယ်ကိုနှိမ်ချကအားယူကြရလေသည်အောက်ရမှာမြန်မာလူမျိုးကုလီအလုံသမားနှဲပါကြလေရာသင်္ဘောနှင့်ယူနီဆပယ်လမ်းများမှာယခုမှအနှဲငယ်အစပြု၍လောက်ကြသည်ကိုတွေ့ရှိရာအထူးဝမ်းမြောက်မိပေ၏မြန်မာပြည်၌ခေါရင်ကြီးကလားကူလီအဘယ်မျှလောက်များပြားကြသည်ကိုထောက်လျင်၎င်းတို့မှတဆင့်အိန္ဒိယတိုင်းသို့ရောက်သောမြန်မာငွေများအဘယ်မျှလောက်များမည်ကိုချင့်မှန်းသိရှိနိုင်သည်ထိုလုံများကိုမြန်မာများသာလုံမည်ဆိုလျင်ထိုငွေများမှာမြန်မာပြည်၌သာရှိနေမည်ဖြစ်သောကြောင့်ကလားကူလီကိုပေးရသည့်ထက်တစပို၍ပင်ပေးရစေကားမူတိုင်းပြည်မှာမရုပ်ရော့စုဖြိုးကြွယ်ဝလျက်သာရှိနေပေလိမ့်မည်ဥရောပတိုင်း၌ဥရောပတိုင်းသားကူလီများသာရှိကြ၏မြန်မာပြည်၌မြန်မာကူလီမရှိကလားကူလီတွင်မြန်မာငွေကိုအမြဲတည်ယူ၍နေကြပြီသည်အင်္ဂလန်ပြည်၌နောက်ဖေးသိန်းသူတစ်ပြည့်လဲသူမှဆ၍နိုင်ကြသောအလုပ်များကိုလုပ်သူတို့သည်အလုပ်ပြီးသည့်အခါသာနာစွာဝတ်ဆင်ကြလျက်၎င်းတို့၏အိမ်များမှာခန့်ညားစွာနေထိုင်ကြသဖြင့်အလုပ်ပြီးသည့်နောက်ဂုံဒီရှိပြည်သူလူပေါင်းများဟူ၍အသည့်အမှတ်ပြုခြင်းခံရလေသည်ဂုံတဲ့အိတ်ဆောင်မှာဗီဒီယိုကတော့ဒီမြောက်ပါမယ်။ဒီဗီဒီယိုနဲ့ပတ်သက်လို့ဝေဖန်စရာအကြံပြုစရာရှိတယ်ဆိုရင် comment မှာရေးထားကြလို့ရပါတယ်။ဒီဗီဒီယိုကိုသဘောကျနှစ်သက်တယ်ဆိုရင် like and subscribe နှိပ်ထားကြပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်။ဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။ကိုစိတ်နှပြချမ်းသာကြပါစေ။